အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဖတ်ပြမှာတော့စာရေးသူဇော်ခိုင်ဦးရဲ့ရေပေါ်စီဆိုတဲ့အက်ဆေးပဲဖြစ်ပါရဲ့ရှင်ဘဝမှာကိုထင်နေကြနွမ်းပါတဲ့လူသားများအပေါ်ကျွန်တော်တို့တွေဘလောက်အတိုင်းထာထိစာနာမှုပေးနိုင်ခဲ့ကြသလဲဒါလေးကအစိတ်သားဘလောက်လဲတရင်စာဖက်နေရမှဈေးဝယ်ကိုမောကြည့်မိသည်ကို့အမေအရွယ်အတော်ကြီးတူငရောင်လက်ပြားလေးတွေကိုမထိတထိသဘောမျိုးလက်ဟန်ပြု၍ဈေးလှမ်းမေးနေခြင်းဖြစ်သည်ဆွဲခြင်းကဘယ်လက်ပေါ်မှချိတ်ထားသည်အဖြူရောင်လေးပေးတဲ့ရှက်လက်ရှိလက်ဖက်ကိုတော့ခောက်မထားသူကြည့်ရသည်မှာငချောက်ဈေးမေးနေတော့လဲမဝင့်မယင်အစီပြတွေးချောက်နေသောသပင်ထက်တွင်ခက်ဖြော့ဖြော့နှင်းစီပွင့်တပွင်မျက်ခုံးမွေးကခက်ပါပါမျက်နှာညိုညိုရင်းပေါ်တော့တနခါရည်ကျဲကျဲလေးလူထားသည်ကိုဟန်ကပိန်ပိန်ပါပါလူလေးဒါကဘလောက်ဈေးလဲထက်မေးမှပြန်ဖြေဖို့တတိကပြန်ကက်လာရသည်အော်ဒေါ်လေးအစိတ်သား900ပါကျွန်တော်ဖြေလိုက်ရသည်ဒါဆိုချိန်ပေးပါအောင်ဟုပြောသည်ငချောက်လေးငါးကောင်ကိုလှမ်းယူပြီးချိန်ရံပြမှခွက်ဝက်ဝက်ဝတ်ထားဟန်သူသောသူ့လက်နှစ်ဖက်ကိုတတိပြုလိုက်မိသည်လက်နှစ်ဖက်လုံးငုံတိတိအရေရွှဲခြင်းစုခြင်းတော့မရှိအသားရေကတွေ့ချောက်နေပြီဖြစ်သည်ရုတ်တရက်ကြည်လင်းတန်မှန်လူလိုပင်နှာခေါင်းတူခြင်းမရှိမျက်ခုံးမွေပါနေခြင်းကိုတော့အတန်အသင့်သတိပြုကြည့်မှမြင်နိုင်သည်သူချိန်ခိုင်းသောငချောက်ကိုချိန်နေစဉ်ငဖောင်ရိုးစေးထက်မေးပြန်သည်ပြီးတော့အစိတ်သားထက်ချိန်ခိုင်းသည်ဈေးစစ်ခြင်းပါခြင်းမရှိထိုခိုက်တန်တွင်ကျွန်တော်စိတ်ထဲမှတမျိုးကြီးဖြစ်သွားရသည်စိတ်မကောင်းတာပဲဖြစ်ရမည်ကိုချင်းစာစိတ်ဟုပဲဆိုရမလားဈေးဝယ်ဆိုသည်မှာတူတူငါငါဘာပစ္စည်းဝယ်ဝယ်ဈေးမေးပြီးတော့မှဈေးတော်စစ်တတ်သည်ပစ္စည်းကိုလည်းဖင်ပြန်ကောင်းပြန်ရွေးထက်ကြသည်ထိုများနှင့်မပြီးသေးချိန်ခွင်အနာကပ်လာပြီးပူပူတတလေးနော်ဟုဆိုတတ်ပြန်သည်တခါတရံအစ်စ်ပါထဲ့ပေးစေခြင်းတတ်သေးသည်အတော်ကြီးကတော့ဈေးလည်းမစစ်သည့်အပြင်တမျိုးပြီးတမျိုးထက်ထက်အချိန်ခိုင်းသည်မိမသားပြီးပြီးတော့ကောင်းနာလေးတွေထည့်ပေးတော့ဟူတာပြောရှာသည်ပစ္စည်းများကိုချိန်တွယ်ပြီးတွင်သူကကြတဲ့ငွေရှင်းပေးသည်ကျွန်တော်ကကြတဲ့ငွေထဲမှငွေ200ရှော့ပေးပြီးဒေါ်လေးဟာဘယ်ရလဲဟူမေးရရင်နတာကပါဟူဖြေသည်ရင်နတာဆိုတော့မဒရမြောက်ဖက်ကပေါ့သူကခေါင်းငိမ့်ပြသည်ထိုင်မအောင်တော်လေးဟုကျွန်တော်ကခုံတခုံပေးလိုက်သည်သူကထိုင်အပြည့်တွင်နဖူးမှချွေးစားတို့ကိုလက်မောင်းပေါ်မှရှက်အင်းကြီးစားဖြင့်တို့လိုက်သည်သူမျက်ဝန်းနှင့်မျက်နှာညူညူတို့သည်ကြည်လက်ဝင်းပသွားသည်ထင်ရ၏အတိမတ်ပြုခံရခြင်းသည်သူတို့ဘဝအတွက်အားစီကျွန်တော်သည်ထိုင်နေသောအတော်ကြီးကိုကြည်ရင်ကို့အမေဖြစ်စိတ်ထဲမှအစားထိုးကြည့်မိရာရင်ထဲစိတ်ခနဲဖြစ်သွားရသည်ဝိညာကနာဝေဒနာရှင်တူပါလားဟုတွေးမိသည်ဒေါ်လေးကဘယ်စားတိရလဲဘလို့ကဘလို့များဖြစ်ရတာလဲဗျာအမေကပသိန်ကြီးဇာတိပါဒီယောဂအမေတို့မျိုးထဲမှာတော့မရှိခဲ့ပါဘူးအမေအသက်19-20လောက်မှာသွေးသားအပြောင်းလဲရာဖြစ်သွားပုံရပါတယ်စဖြစ်စကတော့အမေတို့လည်းတိတ်နားမလဲတော့ဆေးမိတူတွေနဲ့ကုကြတာပေါ့စုံလို့ပါပဲဆေးတွေလဲပတ်တီးတွေစီးနေနောက်မှမဖြစ်ချေဘူးဆိုပြီးမနှော်ယမန်စီးရုံကိုပြေးကြတော့လွန်နေပါပြီကွယ်တူတိန်ဝင်သွားသောသူ့အတန်းကိုကျွန်တော်သတိထားမိသည်ဖြစ်လာသောဘဝမှာနေသားတစ်ချက်ရှိသွားပြီဆိုတော့လေအင်းကပြည့်စုံသောဘဝကိုတော့ပြန်လိုခြင်းမြီမှာဧကံမလွဲပင
都不话嘛，小圆圆嘛，没有另一个都不话。谁姑娘是讲到不话没有那么好。西边北边，各地的那个是看多你家对面别家的。家内多立马一闹游戏了。是啦，不贵，牛大肉送多了家吧呗。但米里亚是单对呀了没？第二朵，阿七尼亚将头来呀嘞。艾里因的大妈呗，公交里跑哩，想开诺没哩。那边，你那幼儿园是怕高边，牛拉羊跑哩。这喏，啥事拉了么好不喏？这苦了没必要子。多里的米呀，阿比我原来皮拉比少了。过没呢，多都拉都牛老得看。可你也是天嘛？在那嘞，身边人是个老拉下面的片，越来越比，多几户给开比，几年呀的。多几个在那没找，看那老对比，身上你很丢的，比马的包包的片。没路，要别的也是不咋嘛，得看的嘞，要查少人，把拉来他们在我。大米尼奥，阿杜沙来家啦呗。大米勒尼尼亚罗，都阿没骗你的对，土皮罗勒。真诺伊，阿没得阿没太多阿没个，阿多几个阿骗得阿骗太多阿骗骗骗下里边，没比嘛，谁听个阿那尼米的？拉月乌篷内幕，谁会把你月自家子米表示官衙内证明撇的？头几路路，阿娘走嘛，第六也没有嘛，证明月比谁都拉个很足的。芙蓉啊，现在大家你们的里来，干的嘛瑞啊，这比对么靠近家不？都罗嘞，阿梅罗瑞谁么过夜吧不？过江内过么好啦？哎哟，现在大家你没得呀个，啥品类来呀嘞？没得呀个你，曼德里也差些，比嘛，曼德里苗边不然嘛，新呀嘞。电脑搬家了哟？电脑搬嘛咯，搞得嘛瑞个，可以得瑞哟，都跑拉几拉家比咯，表扬么拉么对不？这看得里面，阿妹的要退休耶，来对吧里头。所以定价了呗，你也来比定价的贵。多几个毛多很便宜，是卡啥撇的？得吃到身上没的？土油干菜，手腕变甜咯，油干面是腊肉，卤肉也是甜嘛，破比对着多很丢的。土人多几的，太你也嘛他来的。别是面糊，吃闹热度，你咋的吃撇啊？太来的。比嘛，没变咯没，留了小辈人为你阿哥，等阿老瑞送老妹去，退来把没。这卡龙阿嘞，现在大家呢，忙得哩嘛得天动呢，一喊的把我，一喊看被窝嘞。没，俺哩一喊看我，没拉开把我。这月月出夸大刀，都交给我几笔，这脑袋得变我。卡破破产的呀的，真老的，看那咯，眼睛一开的，比嘛不生的大伯个，阿多吉不生，俺也奶奶也是多，也是个要多的，三眼老的妈哩个，土不生的月个，脸又看来的，比嘛，哎，俺也奶奶月个，俺的腿细嘛，你也奶奶月的多来几个，阿侬老老老表。家了。苏开吾 ，September 那场里有新的个表。兄弟，那先别个啦，阿龙，我结束的马来西亚。